တင်နှန်းစီစဉ်ပေးသူများတင်ကြားပေးသူများတင်ယူသူများတို့ပန်ကြားချက်လေဝင်လေထွက်ကောင်းတဲ့နေရာမှာတင်ကြားတင်ယူနိုင်ရည်တူးနဲ့တူးခက်ခွာခွာ6ပေအကွာနေရာယူရည်နှကောင်းစီမတ်စ်ကိုစနစ်တကျတက်ရည်နှာခြေချောင်းဆိုးရင်တံတောင်ကွေးဖြစ်ကားရည်ဆက်ပြာနဲ့ရည်သို့မဟုတ်လက်တန့်ဆေးရည်သုံးပြီးလက်ကိုစနစ်တကျတန့်စင်နှံ့ရည်တွေကိုစီစဉ်ဆောင်ရွက်လိုက်နာပေးနိုင်ပါရန်ပန်ကြားအပ်ပါတယ်ဖတ်စာအုပ်နဲ့ဆရာလန်းညွန်စရာရီရယူလိုပါကကျောင်းပြင်ပနဲ့တသက်တာပညာရေးဦးစီးဌာနရုံးအမှတ်52ဥတ္တရသီရိမြို့နယ်နေပြည်တော်တယ်လီဖုန်းအမှတ်3963430165နဲ့3963430513ဆက်သွယ်နိုင်ပါတယ်။ website ဖြစ်တဲ့ www.dae.edu.mm တွင်လည်းရယူနိုင်ပါတယ်။လေ့လာသင်ယူနိုင်ဖို့အတွက်ပုံနှိပ်စာအုပ်၊ဒီဂျစ်ငန်းစာအုပ်၊ခဲတံခဲပြက်များအစင်သင့်ပြင်ဆင်ထားကြပါရန်ပန်ကြားအပ်ပါတယ်ရှင်။ยิเมสุกะวะโพดเรอูจีเยวะทะกะนาตะวะทะกะนาตะวะมุนะโลกูเลโตงะทะโคตะยะโดยะอะยีอะปะอะตั่วปิญญาเยเบตุลีลาอาลุเมมิงลาบาရှင်จม้าก็รอจ้องเปญบานิตะตะปัญญาเยอุสีดานะมาอดอเซเซมี้ဖြစ်ပါတယ်ဒီနေ့တင်ကြပေးมาก็รออเฉแกญမြန်မာစာအခန်း16အပိုင်း1ပဲဖြစ်ပါတယ်ဒီတင်ငယ်စာမှာဆိုရင်ညတ်တက်အောင်မြင်ညတ်တက်ဝက်ဆောင်နှလုံးပေါက်တို့ကိုဘီးတွေဘီးတရတွဲတွေဘီးတွဲတွေနဲ့ပေါက်ဆက်ပြီးတော့အတိပ္ပယ်ရှိတဲ့သကယ်လုံးလေးတွေအဖြစ်ရေးတက်ဖက်တက်အောင်တင်ကြပေးသွားမှာဖြစ်ပါတယ်။အခုစကလုံးလေးတစ်လုံးရေးပြပါမယ်နော်။ကာဆက်ရေးပါအောင်မယ်နော်။တဝေထိုးကရပင်းချေဆက်ရေးပါအောင်မယ်နော်တညာတက်တီပေါက်ဖက်လိုက်တော့ကဂျေတီဟုတ်ပါရဲ့ကဂျေတီလို့ရေးထားတာပါဒါပေမဲ့ရေးတော့အမှန်ဖက်တော့အတန်ဆိုတဲ့အတိုင်းဒီကကြေတီကိုရေးရင်တော့ကကြေတီလို့ရေးပြီးဖက်ရင်တော့ကကြေတယ်လို့ဖက်ရမယ်နော်။လိုက်ဆိုကြည့်ပါဦး။ကကြေတယ်ကကြေတယ်ကကြေတယ်ဒီကကြေတယ်ဆိုတာကတော့ရှေးပြင်လက်ထက်ကကပြဖြောပြေတဲ့သူတွေကိုကကြေတယ်လို့ခေါ်ကြတယ်လေ။အဲ့ဒီကကြေတယ်ကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရပါတယ်နော်။နောက်ဆက်လုံးလေးတစ်လုံးရေးပါဦးမယ်။တဝေထိုးကရရည်ဝစာနှလုံးပေါက်ကြေစာညာတက်စီပေါင်းဖက်လိုက်တော့ကြေစီလိုက်ဆိုကြည့်ပါဦးကြေစီကြေစီဒီကြေစီဆိုတာကတော့ကျမတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကဖះရှိခိုးပြီးလို့အမြတမ်းပေးဝေတဲ့အခါမှာကျေးဒီတီးကြရတယ်လေ။အဲ့ဒီကျေးဒီကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရပါတယ်နော်။နောက်ဆက်လုံးလေးတစ်လုံးရေးပါအောင်မယ်။ကရရည်ညာတက်ជីဆက်ရေးပါအောင်မယ်နော်။ညာလုံးကြီးတင်တချောင်းရင်ညိုပေါက်ဖက်လိုက်တော့ជីညိုလိုက်ဆိုကြည့်ပါဦးជីညိုជីညိုဒီជីညိုဆိုတာကတော့ကျမတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကဖះတရားတန်ကမိဘဆရာဆိုတဲ့အနန္တောအနန္တ၅ပါးကိုជីညိုကြရတယ်လေအဲ့ဒီជីညိုကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရပါတယ်နောက်စလုံးလေးတစ်လုံးဆက်ရေးပါအောင်မယ်နော်စာစာ
တက်စစ်စက်ရေးပါအောင်မယ်နော်တာညာတက်တီစက်ရေးပါအောင်မယ်နော်တဝေထိုးတာရေးရှာခြေထိုးတော်ပေါင်းဖက်လိုက်တော့စစ်တီတော်လိုက်ဆိုကြည့်ပါဦးစစ်တီတော်စစ်တီတော်နောက်ဆက်လုံးလေးတစ်လုံးရေးပြပါအောင်မယ်နော်စာညာတက်စီစက်ရေးပါအောင်မယ်နော်တဝေထိုးမရာရီရေချမတက်ဝစ္စနှလုံးပေါက်ညောင်းပေါင်းဖက်လိုက်တော့စီညောင်းဒီစီညောင်းကိုရေတော့အမဲဖက်တော့အတန်ဆိုတဲ့အတိုင်းရေးရင်တော့စီညောင်းလို့ရေးပြီးဖက်ရင်တော့ဆယ်ညောင်းလို့ဖက်ကြမယ်နော်ဒါဆိုကြည့်ပါဦးဆယ်ညောင်းဆယ်ညောင်ဒီဆယ်မျောင်းဆိုတာကတော့လူရဲ့ခါမှာကောက်ပဲသီးနှံတွေဆက်ပြိုးဖို့အတွက်ရေရရှိအောင်ဆယ်မျောင်းတတမန်တွေတိဆောက်ကြတယ်လေအဲ့ဒီဆယ်မျောင်းကိုစာနေရေးမယ်ဆိုရင်တော့ဒီလိုလေးရေးရတာပါနော်နောက်ဆက်လုံးလေးတစ်လုံးရေးပြပါဦးမယ်ပါရပင်းရေချဝစာနှလုံးပေါက်ပြရညာတက်ရီပေါက်ဖက်လိုက်တော့ပြာရီလိုက်ဆိုကြည့်ပါဦးပြာရီပြာရီဒီပြာရီဆိုတာကတော့စာတင်သားတို့တည်ပြီးသားဖြစ်မှာပါတောက်လဲတောက်ဖို့ကြမှာပါစာတင်သားတို့တည်ပြီးသားဖြစ်တဲ့ပြာရီလေးကိုစာနေရေးမယ်ဆိုရင်တော့ဒီလိုလေးရေးရတာပါနော်နောက်စလုံးလေးတစ်လုံးရေးပြပါအောင်မယ်နော်ပါရရည်ညာတက်ပြီးတဝေထိုးထားရေးချမတက်ထားစာချောင်းရင်စုပေါင်းဖက်လိုက်တော့ပြီထောင်စုလိုက်ဆိုကြည့်ပါဦးပြီထောင်စုပြီထောင်စုဒီပြီထောင်စုဆိုတာကတော့ကျွန်မတို့နိုင်ငံမှာနှစ်စဉ်ဖေဖော်ဝါရီလ12ရက်နေ့ကိုပြီထောင်စုနေ့လို့သတ်မှတ်ထားတယ်လေအဲ့ဒီတည်းကပြီထောင်စုဆိုတာလေးကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရတာပါနော်နောက်စလုံးလေးတစ်လုံးရေးပြပါအောင်မယ်အာရေးချအာစာရေးချစာနာညာတက်နီပေါင်းဖက်လိုက်တော့အာဇာနီလိုက်ဆိုကြည့်ပါဦးအာဇာနီဒီအာဇာနီဆိုတာကတော့ကျမတို့နိုင်ငံမှာနှစ်စဉ်ဇူလိုင်လ19ရက်နေ့ကိုအာဇာနီနေ့လို့သတ်မှတ်ထားတယ်လေအဲ့ဒီတည်းကအာဇာနီဆိုတာလေးကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရတာပါနော်နောက်ထပ်စလုံးလေးတစ်လုံးရေးပြပါအောင်မယ်နော်အာလုံးကြည့်တင်တချောင်းရင်ဝစာနှလုံးပေါက်အိုးစာညာတက်စီပေါင်းဖက်လိုက်တော့အိုးစီလိုက်ဆိုကြည့်ပါဦးအိုးစီအိုးစီဒီအိုးစီဆိုတာကတော့အလူမင်္ဂလာပွဲတွေမှာအိုးစီတို့ပဲတီးကြတယ်လေ
အဲ့ဒီတဲကအိုးစီကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရတာပါနော်။နောက်စလုံးလေးတစ်လုံးရေးပြပါဦးမယ်။အခရာ A ညာတအောင်မြင့်အတာညာတတီပေါင်းဖက်လိုက်တော့အဲတီဒါပေမဲ့ရေတော့အမှန်ဖက်တော့အတန်ဆိုတဲ့အတိုင်းရေးရင်တော့အဲတီလို့ရေးပြီးဖက်ရင်တော့အဲတယ်လို့ဖက်ကြမယ်နော်ဖိုက်ဆိုကြည့်ပါဦးအဲတဲအဲတဲအဲတဲဒီအဲတယ်ဆိုတာကတော့စာသင်သားတို့အိမ်နေကျမတို့အိမ်တွေကိုလာလေတဲ့သူတွေကိုအဲတယ်လို့ခေါ်ကြတယ်လေအဲ့ဒီအခါမှာဧည့်သည်လာတယ်လို့ပြောကြတယ်လေအဲ့ဒီဧည့်သည်ကိုစာနဲ့ရေးမယ်ဆိုရင်တော့ဒီလိုလေးရေးရတာပါနော်အခုတင်ကြားခဲ့တဲ့သင်ခန်းစာလေးတွေကိုကျမနဲ့အတူတူတစ်ခေါက်လောက်အတန်အတွက်ကြည့်ပဲဆိုကြည့်ကြရအောင်နော်ကာခြေတဲခြေစီជីညိုစင်တီတော်စေညောင်းပြရေပြီထောင်စုအာဇာနီအောနီအိုစီအဲတဲအခုတင်ကြားခဲ့တဲ့တင်ငန်းစာလေးတွေကိုစာတင်သားတို့ရဲ့စာအုပ်ထဲမှာတစ်ခေါက်လောက်ဆိုရင်းနဲ့ရေးနဲ့ဆိုကြည့်လိုက်ကြပါအောင်နော်ဒီနေ့တင် जा ခဲ့တဲ့အခြေခံမြန်မာစာအခန်း19အပိုင်း1တင်ခဲစာကတော့ဒီလောက်ပါပဲနော်အားလုံးပဲကိုယ်စိတ်နှပြအကျမ်းမှချမ်းသာကြပါသေးရှင်